ลงมาโหชินปิดลงไม่อ่ะเฮ้ตะยกตะยกจิ้วจิ้วจิ้วอ่ะตัวอ่ะตะยกจิ้วเนี่ยฟรีเลยปิดฉินโหลเลยไม่อยากไม่อยากแล้วสิตัวทัวร์นาเมนต์ဝင်ပြရင်เนาะဒီနေ့မှာသူတော်ဝမ်းเนี่ยတက်มาကျွန်တော်သိရပြုတ်ကြည့်อ่ะဒါတော်နာเมนต์ဝင်ပြရင်လည်းသားอยู่ตะยกจิ้วပါတယ်ဆိုတော့ตะยกจิ้วပါတယ်ဆိုတော့เจเน่เจเน่ပလီယာနေနေအိတ်အိတ်မဲ့ဇိုးလေးမှတ်နေရပါတော့ကျွန်တော်ตะยกจิ้วပါတယ်ဆိုတော
ဒီဘလောက်ကြီးလေးတဲ့ဒါကြော်တော့နံပါတ်ဖြစ်ပါတယ်ဒါတယောက်ကြီးဒါဒီနေ့ဒီတော့နံပါတ်မတော့ဝမ်းယူမှာပါကဲကျွန်တော်တစ်ဖက်တယောက်ကြီးပေးရဒါမက်ကရှိတယ်ဗျအော်ဟေးတော့တယောက်ကြီးအမြန်နေနော်ဦးကန်တို့ဘာလို့လုပ်လဲကျွန်တော်စထရီမင်းတခုပဲလုပ်နေတယ်တာရယ်စထရီမင်းတခုပဲကဲဒီကျော်ဒီဘက်ကျမှပီကန်ဖိုင်ယာပေးဖို့လုပ်နေခဲ့ပြီကျွန်တော်တို့ဒါဒက်မတ်ဇွန်ဘီကောပွိုင်းဇွန်ဘီပါဗျခေါ်ဝဲမို့လားအော်ဒါမက်ကဟေးတော့ကိတ်နေရတော့အိုးတယောက်ကြီးဒါမက်ကြီးဟုတ်တယ်ဟာကိတ်ကိတ်ထွက်နေရပါလားအလောက်ကနေအားပေးနေပါတယ်ကျေးဇူးတိုင်တင်ပါတယ်မလေးပါနဲ့တနိုင်ခွဲနေပြီဟုတ်တယ်ဟုတ်တယ်ကျော်ဒီမှာတော့တနိုင်သွားတော့မယ်ပေါ်မှာနော်ပေါ်မှာနော်အော်တေယုတ်ကြီးကဒမ်းမနာလေးကသူကဒီနောက်ပိုင်းကဒီပြိုင်ပွဲမှာတော်ဝမ်းယူမှာဗျကဲလက်ရှိကတော့ကျွန်တော် Z3 တို့ဖြစ်သွားခဲ့ပြီဗျကဲကျွန်တော်ဇုံးဘီဘာမှလုံးလို့မရအောင်ဖြစ်တိုင်ပတ်ဟိုးရဇုံးဘီဘာမှလုံးလို့မရအောင်ဖြစ်နေတော်ပြီဘာမှလုံးခွင့်မရှိဘူးတိုင်းတော့နိုင်ငုံပေးပါရက်ဆက်ရှိခုရဲ့ရှယ်တာပြီမနောက်နဲ့မနောက်နဲ့တိုင်းတို့လားကြလာလေးတရားပြီတော့နေကြပါဟောပြောင်ရေတိုင်းတို့ရေဇုံပြီးရက်ပြုတ်ကြီးနဲ့တွေ့တာဘာမှကိုလုံးခွင့်မရှိတော့တာဟေးကဲမင်းကန်ကောင်းပါစီပြောင်ရေဘလူးလေတုတ်ကြီးอ่ะကျန်းထော်နေရပါဗျာတယောက်ကြီးညီလေးလားတယောက်ကြီးလေးโอเคတယောက်ကြီးလေးလားဟုတ်ပြီကောင်းသွားပြီသားကြီးသိရောမလားဟာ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 ဘာပြတ်ပေါ်မင်းလဲဘာပြတ်ပေါ်မင်းလဲတော့哦哟哦哦奴灣瓜的哥的哥奴灣沒帶了丟雞丟雞啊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 ကဲကျွန်တော်ဇုံဘီလုံးဝတိုင်ပတ်နေပြီဇုံဘီကဲဇုံဘီတို့စိတ်တက်မကြစေချင်ဘူးအာတက်လာပြီဘလုံးမကိုရှင်းပြလို့မရတာဟေးတယောက်ကြီးကသူကတယောက်ကြီးနဲ့ free လေးပြချင်လို့ရတယ်မရအောင်မရလက်ရှိသူတော်နာမန့်ဝင်ပြရင်နော်ဒီနေ့မှသူတွန်ဝိုင်းနဲ့တက်မှာကျွန်တော်သိရတယောက်ကြီးကဒါတော်နာမန့်ဝင်ပြရင်လည်းသားကြီးတယောက်ကြီးပါတယ်ဆိုတယောက်ကြီးပါတယ်ဆိုကျန်နေပလီရနေနေအိမ်မဇိုးလေးမှတ်နေရပါတော့ကျွန်တော်တယောက်ကြီးပါတယ်ဆိုအတိုင်းပတ်ကဲကျွန်တော်လက်ရှိနေတာမှဆိုရင်ကျွန်တော်တို့ဒါ10កောင်းဒါ9គីឡូ ठी กว่าနေရပါတော့နောက်ပွဲလေးနောက်တဲ့ပလီရဘယ်လိုလဲမသိနော်ဒါကျွန်တော်တို့တယောက်ကြီးကနောက်တဲ့ပလီရတော်တော်များများနဲ့3យ៉ាងနဲ့ပြတ်တာမှာဟောမလွယ်ဘူးကြီးတာကြီးတို့လွယ်ဘူးမလွယ်ဘူးကတယောက်ကြီးကိုမလွယ်ဘူးတာကြီးတို့哦ဟိုရေဒီလိုတော်နမတ်မျိုးဘယ်လိုလဲဘယ်လိုကြီးလဲဟောဟောဟိုရေတစ်ဖက်ကတော်နမတ်ပလီယာဇုံဘီတောင်ဇုံဘီကိုတီးတာဟိုရေမင်္ဂလာပါကိုရေးတယ်မင်္ဂလာပါခင်ဗျာမြန်မာနိုးဝမ်းဆိုတာလိုအပ်တယ်ဒီကောင်ဖြစ်လောက်တယ်နော်ဒီကောင်ဖြစ်ပုံညာပြောဟောကိုတကောင်းမပေးတော့လုံးဝမပေးဘူးကြောင်ဒါကေးမရဘူးဒီကေးရမရဒါ free ကေးကျွန်တော်ဂန်းတန်ပေးပြီးမှပြည့်ခွင့်ရှိပါတယ်ဂန်းတန်မပေးပြည့်ခွင့်မရှိဟောဒါမိကစောင်းရနာတော့ကွာဒီကောင်ဒါမိကြီးอ่ะ
nice no nice ไอ้ตัวใหญ่ตัวใหญ่20บาตัวใหญ่ดีอ่ะเนาะไอ้ตัวใหญ่ตัวใหญ่20อย่าบาดิโอเคซอมบี้ก็တော့เล็กชินี่ละมาဆိုတော့ကျွန်တော်တို့တိုင်ပတ်သွားပြီเนาะကျွန်တော်တို့ဘလို့မကိုမရှင်းနိုင်တော့ဘူးซอมบี้อ่ะติดตัวบลีอ่ะดิก่อนโอ้ตุ๊ดาเมจกูบลูมาไม่ရှင်းနိုင်อ่ะนี่ซอมบี้ဆိုတော့ก็ไม่နိုင်แน่กองนี้ล่ะอ่ะแกเจออเต้เล่เตียเราไม่ปิดดีบ่อูอเต้เล่เล่มาเล่หนิบไปบ่อูเวอร์ชั่นเล่เปลี่ยนหนิบไปจ๋าบ่อูเปลี่ยนแชร์ไปจ๋าบ่อูครับเนี่ยโอ้ตอดีเลยอย่างนี้แกซอมบี้ดาตุ๋นนี่เนี่ยအကောင်းဆုံးခံပတ်မယ်လို့မျှော်လင့်ပါတယ်။ကဲ၊ကံကောင်းပါစေ။ဟိုနတ်။အော်ကောင်းနေရောင်ကြီးဇုံးပြီ။အိုးနတ်အဲ့လိုလေးစားရဲ notify လေးရေးပြီးတော့ချစ်စီမိုက်တင်ပါတယ်ချက်ကိုကို thank you ပါ။စားရဲအဲ့လိုလေးပြစ်ကမှာစားရဲအဲ့လိုလေးပြစ်ကမှာ။အေးဇုံးပြီးခံပတ်လာပြီတိုင်းတို့နော်ဒါခန်းတော့ခန့်ပတ်လာပြီဇုံဘီနေနဲ့လားဇုံဘီဆိုတာလည်းငါ့ကိုမနိုင်တဲ့ကောင်လေးငိုတဲ့ကောင်လေးပါပေါ့ရေဟုတ်တယ်အောက်မှာအောက်မှာလှောင်နေတာဇုံဘီက FPS 60ပါဒါကြောင့်မို့သူကဲဟုတ်ပြီဟိုတန်းပြောက်သွားရောင်ကြီးငါတို့ဘာနဲ့ပြစ်လို့ပြစ်လိုက်မှန်းမသိဘူးကဲနောက်ပွဲကနောက်ပွဲကဘယ်လိုလဲဆိုခဏချက်သွားကြည့်လိုက်မယ်နော်ခဏလေးနော်အဲနောက်ပွဲကဒါ group ခုနေဆိုတော့အဲပထမဆုံးပွဲကအခုဒါတရုတ်ကြီးနဲ့ဇုံဘီနောက်ပွဲကဘာလို့လဲဆိုရင်အာနောက်မှာတော့ရှာမဟေးအဲ့ဒါရှိလားအော်ဒီမှာရှိပြီလားအဲနောက်ပွဲက SON နဲ့အာနီကိုနဲ့လာမယ်နော်ကဲနောက်တဲ့ပွဲကတရုတ်ကြီးနဲ့ SON နဲ့ဇုံဘီနဲ့နီကိုတရုတ်ကြီးနဲ့နီကိုကဲကျွန်တော်တရုတ်ကြီးကဒီနေ့၃ပွဲပြစ်ကံမှာဖြစ်ပါတယ်အိုးလှရေးနောက်ပွဲက SON နဲ့ OK ကဲတယောက်ကြီးကတော့ဒါတကယ်အမှန်ကန်တီးနေတယောက်ကြီးပေါ့နော်ဒါကျွန်တော်တို့အိုးဟိုအောင်ဆောင်ရကောင်းတယ်ကွာဒီကောင်ကျွန်တော်မှန်းတာတော့ဒီကောင်အဲ့ဒီတော့နမက်မှာတော့ဒီကောင်တော့1လောက်တော့ကျွန်တော်တို့ရမှတင်နေတော့1နဲ့ဝင်မှတင်နေကောင်းပါလေတဲ့အကုန်လုံးနေဟုတ်ကဲ့ပါခင်ဗျာကျွန်တော်ဇုံဘီလက်သွားရှုပ်လို့မရအောင်အကေးတော်တော်ကွာတယ်ဒီပထမပိုင်းမှာအဲ့လိုကေးကဇုံဘီကလုံးဝတော်တော်ကြီးကွာတာနော်ပထမပိုင်းမှာတော်တော်ကွာတယ်ကဲဇုံဘီနဲ့ဆင်းတော့ဆင်းလာခဲ့ပြီကျွန်တော်နောက်မှ enemy ရောက်နေပြီနော်ညီလေးအော်အောက်ပါလေတယောက်ကြီးဘက်ကဘာလို့မပြတာလဲအပြလို့ရပါတယ်ခင်ဗျာကြလို့ရပါတယ်โอ้ဒါတယောက်ကြီးပဲပြတာเนาะဒါတို့โอ้တယောက်ကြီးကတော့ SOS ကရယ်ဘယ်နှပွဲလဲ၃ပွဲပဲတယောက်၃ပွဲဒီပြက်ကမှာ GG ရယ် OK ပါခင်ဗျာတယောက်၃ပွဲဒီပြက်ကမှာเนาะပါရည်နော်လုံးဝ pick and fire ပြီးမှပြစ်တာနော်ဒီကောင်ကိုသွား pick and fire ပေးထားတယ်ပြီးမှပြစ်တာ60နဲ့ဒီလောက်ရှင်ပြစ်နိုင်တာကြည်ပါလို့တဲ့ဒါကျွန်တော်ကြည်ကြည်ပါပဲပြောမှာနောက်ဒါ60ရပြည့်နဲ့ဒါသူပြစ်တဲ့ပုံစံလေးကကောင်းပါလေတေကြီးကဒီနေ့ကအေးဆေးပါပဲတွေ့လားလုံးဝသူပြစ်တဲ့ပုံစံကိုကမိုက်တာနော်တရားကြည့်နော်
여기 이별해 보면지. เดี๋ยวดีๆอ่ะนะมาเดี๋ยวนี้ไปกวนๆซะว่าดิตีอ่ะตีอ่ะอย่างซอมบี้ตีอ่ะมามีมานี่ใส่ชอบออกนี่บ่ตีอ่ะไอ้ใช้แค่ดีอ่ะไอ้เหี้ย Make all the demons quiet, yeah, we